တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာ1ရက်နေ့နေ့9ရက်နေ့အတွင်းမှာအခက်အခဲတွေကြုံရနိုင်မယ်ရပိုင်ခွင့်တွေကိုပြန်လည်တောင်းဆိုနိုင်မယ်ပြောင်းလဲခြင်းနောက်ကတိုးတက်မှုရှိမယ်ရံပတိဘက်ကကြားရတဲ့နေ့တလန်းရှာဖွေနိုင်တယ်ဝေးကြီးကိစ္စတွေအတွက်ပြောဆိုမှုကိုအဆင်ပြေမယ်တရက်နေ့မှာကောင်းသောနေထားနဲ့တိုးတက်မှုကံတွေပေါ်ထွန်းတယ်။နှစ်ရက်နေ့မှာငွေရေးကြေးကံကိစ္စ၊စီးပွားကိစ္စအဆင်ပြေမယ်။သုံးရက်နေ့မှာရှင်ပြိုင်မှုမှန်သမျှအောင်မြင်မယ်၊ဘဝအဆင့်တိုးတက်မယ်။လေးရက်နေ့မှာရန်တိုက်ခံနေတဲ့ထိတိုက်တွေးပြီးမှအလိုရှိရာပြည့်စုံမယ်။ငါးရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်။၆ရက်နေ့မှာအပြောင်းလဲတဲ့ခီးကိစ္စအဆင်ပြေမယ်။၇ရက်နေ့မှာငွေရေးကြေးကိစ္စတွေဆောင်ရွက်မှုအလုံးစုံအဆင်ပြေသောနေထားတွေကိုကြာရောက်မယ်။အောက်တိုဘာလ5ရက်6ရက်9ရက်နေ့တွေမှာကောင်းစီကောင်းချွတ်ပြုရဲထူးထူးခြားခြားကောင်းခြင်းကံတွေကိုရရှိမယ်အနာရောဂါကင်းမယ်ဒီတပတ်တာကာလအတွင်းမှာတနင်္ဂနွေနေ့စောက်ချာနေ့စနေနေ့မွေးသူတွေကိုကောင်းချွတ်ပေးတယ်တနင်္လာနေ့ဇာသပတိနေ့မွေးသူများကြောင့်စိတ်အောင်ရှိတည်ရှိမယ်နံပါတ်2 4 6ကနေ့နေ့ချိုးပေးတယ်အဖြူစိမ့်မီကိုရောင်တို့ကိုဝစ်စင်သုံးဆွဲပြီးလိုရာကိစ္စဆောင်ရွက်ပါဒီကလအတွင်းမှာအောက်တိုဘာလ2ရက်နေ့ည10:50ရက်နေ့စပြီးနေကျက်တယ်3ရက်နေ့ဝင်မိနစ်50မှာနေပြည့်ကျက်ပြီးတော့3ရက်နေ့မနေ့2:24မိနစ်မှာနေကျက်ချင်းပြည့်မြောက်မယ်တနင်္ဂနွေနေ့မွေးသူတွေအတွက်3ရက်နေ့မနေ့နေထွက်ချိန်မနေ့6:00-9:00အတွင်းမှာနေမင်းရှိရာကိုမျက်နှာမူပြီးတော့လိုရာဆူတောင်းမှာထူးထူးခြားခြားဆူတောင်းပြပါနိုင်မယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ1ရက်နေ့နေ့ခုနှစ်ရက်နေ့တော်တွင်မှာမိမိလိုလားချက်ရွယ်ချက်တွေကိုရှေ့တိုးလုပ်ပြီးအောင်မြင်နိုင်တဲ့အနေအထားကိုကြာရောက်မယ်အခက်အခဲအားလုံးကိုပြေလည်အောင်ဖြေရှင်းနိုင်မယ်ဘဝအခြေအနေအဆင့်တစ်ခုမြန်မာတိုးတက်တဲ့အနေအထားနဲ့အောင်မြင်တဲ့အခြေအနေကောင်းကိုရရှိမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တို့လုံခြံတို့ရဲ့ကောင်းသောကျိုးဆက်နဲ့တိုးတက်မှုကိုခိုင်မာစွာရရှိနိုင်တဲ့ကာလဖြစ်တဲ့ဒီကာလဟာကိုယ့်အတွက်ကောင်းတဲ့ကာလပါပဲ။ဒီနေ့မှာလုံသမျှအစီပြေပြီးတော့ဘဝတက်လန်းပေါ်ပါမယ်။နှစ်ရက်နေ့မှာရှင်ပြန်မှုမှန်သမျှအောင်မြင်ခြင်းဘဝတိုးတက်ခြင်းရှိ။သုံးရက်နေ့မှာရန်တိုက်ခံတဲ့ရှင်ပြီးလောရမယ်။လေးရက်နေ့မှာဖြစ်ပေါ်လာတဲ့ပြောင်းလဲဟာကိုယ့်အတွက်ကောင်းတဲ့ပြောင်းလဲဖြစ်ပေါ်ခြင်းဖြစ်တဲ့။အဲဒီလေးရက်နေ့မှာသွာလာနေတဲ့ကျိုးဆက်ရမယ်။တောင်ရက်ကုန်တည်သွားစဉ်အနေဖြစ်တတ်တယ်။နေဆက်နိုင်တဲ့တနိုင်ခွဲအတွင်းမှာအသွားလာကြည့်ဆိုင်ရမယ်။ငါးရက်နေ့ကတော့ထူးထူးခြားခြားကောင်းခြင်းနဲ့တိုးတက်ခြင်းတွေရှိပြီးလိုရာပြည့်စုံခြင်းနဲ့ဘဝအောင်မြင်ခြင်းတွေကိုရရှိမယ်။၆ရက်နေ့မှာငွေရေးကြေးကံလုပ်ငန်းကံဘဝကံတိုးတက်ခြင်းကိုကြောင်းမယ်။ခုနှစ်ရက်နေ့မှာရန်နောက်ဆက်နဲ့ကြုံပြီးမှအလိုရှိရာပြည့်စုံခြင်းကိုရရှိပါလိမ့်မယ်။ဒီကာလအတွင်းမှာအောက်တိုဘာလ5ရက်နေ့6ရက်နေ့9ရက်နေ့တည်းအားကောင်းစီကောင်းချွတ်ပြုရင်အမှန်ကောင်းတဲ့ရက်တွေဖြစ်တယ်။အဲဒီဒီမှာကောင်းစီကောင်းချွတ်ပြုရင်အနာရောဂါကင်းခြင်းကံမြန်မာခြင်းတွေရှိပါပါ။ဇာသပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကိုကောင်းချွတ်ပေးလိမ့်မယ်။တနင်္လာသောကြာမွေးသူများကြောင့်စိတ်အောင်ရှိလေးတွေရှိတတ်တယ်။အပြာရောင်ပန်းရောင်နိုးနေရောင်တို့ကိုသုံးမှနံပါတ်369ကုက္ကဏနေ့အချိုးပေးပါတယ်။အထူးပြုပြီးတော့ဆောင်ရွက်နိုင်တာက2024ခုနှစ်အောက်တိုဘာလ2ရက်နေ့ည10:50ဆပြီးနေကျက်တာ3ရက်နေ့မနေ့2024မှာနေကျက်ချင်းပြီးတယ်အဲဒီ3ရက်နေ့မနေ့ထွက်ပြူစားနေမင်းကိုမျက်နှာမူပြီးတော့အလိုရှိရာဆူတောင်းမှာဆူတောင်းပြည့်ခြင်းနဲ့ကောင်းခြင်းကံတွေဖြစ်ပေါ်လာခြင်းကိုကြုံတွေ့နိုင်ပါတယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024အောက်တိုဘာလ1ရက်နေ့9ရက်နေ့အတော်တွင်မှာအရေးပါတဲ့ဘဝပြောင်းလဲတဲ့တိုးတက်မှုရှိမယ်နေရာထိုင်ခြင်းပြောင်းလဲတဲ့တန်လန်းပေါ်မယ်ရန်အတိုက်ခံတို့ကိုကျော်လွှားအောင်မြင်မယ်ဆုံးဖြတ်ချက်ချမှတ်မှုအစဉ်ပြေမယ်ပေါ်လာတဲ့ခွင့်ရတွေကကောင်းသောခွင့်ရဖြစ်မယ်ဒီကာလအတွင်းစတင်လိုက်တဲ့ကိစ္စမှသမျှဟာကောင်းသောအနာဂတ်နဲ့တိုးတက်မှုတွေကိုဖန်တီးဖြစ်ပေါ်စေတယ်ကိုယ်ပိုင်ယက်တီချက်နဲ့လုပ်ကံခြင်းတွေရဲ့ကောင်းသောတိုးတက်မှုရမယ်။အိမ်ပြင်အိမ်ဆောက်အိမ်ရောက်ရင်ပြောင်းကိစ္စတွေပုံဝင်ပတ်သက်ရလိမ့်မယ်။ဒီနေ့မှာလုံသမျှအောင်မြင်ခြင်းကျိုးပေးခြင်းကိုကြုံမယ်။နှစ်ရက်နေ့မှာရပိုင်ခွင့်တွေလည်းပဲပြန်ရမယ်။
ตัวยานี่มาไม่ก้องสุดกองทัพกูยามีเพราะว่าดูเต็มเลี้ยยานี่มางวยกงเชื่อใจมีอะไรตอนยากูตีตัวเสียนี่สิได้เด็ดในสุนัยนี่ตอนนั้นกูด้วยตอนนั้นกูใส่ยามีงานยานี่มาอยากจะสิบเจ็ดกับกองยานี่ลอยยาเป็นส่วนใหญ่มีที่แก่ดูแต่มากูยาเจงกูจะไม่ชาวยานี่มาขี้กิสาลงงานกิสาสิบเจ็ดไหมคนยานี่มาอยากเว้นสักสิบลูกเดียวเดียวเนี่ยกองทัพโจเจสุนัยดูเต็มมือเด็กกูเทศายาสิบามี ที่การละด้วยออกทุบละงานเยี่ยชาวเยี่ยคนยานี่ดีมากก็สิ่งก็ชอบด้วยนายกการกินยี่เนี่ยการยิ่งการดีกว่าชีวะไหมแต่เนี่ยล่ะเนี่ยงานนี้บางทุนเนี่ยมือดูเนี่ยปูด้วยพี่เราได้ดูดีอ่ะการต้องช่วยเสียชีวะไหมแต่เนี่ยคนนี้เนี่ยสนิทเนี่ยมือดูเนี่ยปัจจัยพี่เราเสียน้องเสียคดีการเนี่ยเจ้าไหมเจ้าชาวกูกันนี่จูบีเลยว่าอย่างไหนว่าอย่างโน้นอย่างโน้นก็ต้องพี่เราเสียกิจสัตว์สามีป่ะที่การละด้วย ออกทุบแล้วเนี่ยนี่เนี่ยเสนางานเสร็จมาเนี่ยซาจะไปรอตัวยันนี่มันเนี่ยงานนี้เนี่ยเสร็จแล้วมันเนี่ยจะเช็คพี่ไหมอันนี้เนี่ยตัวยันนี่ทั่วไปแล้วเนี่ยเนี่ยไม่ใช่กูไม่น่ามือพี่รอรู้ใช่สุดท้ายมาทุกทุกจ้าจ้าสุดท้ายเจ๊งกูอยากใช้บ้านนี่ไหมเจ๊สุดท้ายมาเนี่ยบางทุนเนี่ยไม่ดูอารมณ์ไม่กล้ามานั่นเท่านั้นเสร็จเลิกกันเนี่ย คนยังนี่ดอดด้วยมาเสียงปฏิบัติการนี่เนี่ยเทตัยด้วยปีมาเสียงพี่แม่ด้วยกูอยากเจอไม่ใช่เทมาขยันไหมพัฒนาเอาเนี่ยพี่เสียไหมตัวเดิมมุกิสารีด้วยไล่หลังปีเราคุณยิ่งสามยันได้ไหมเอ็นด้วยยี่ปฏิบัติการนี่ใช่ไหมเสียงนี้ดูมีอะไรมาจากขนาดสกับปฏิบัติการนี่เปล่าได้ไหมเว้ยเจ้ายี่นี่มุมยองนั่นนี่กูจีซารีมาเล่าอย่าง ชาวบ้านเว้ยมาพิจารณาดีท่านี่มาอย่างใดขันนี่เนี่ยเทตัยด้วยได้ยาสติเสพีดอในยานี่มาไม่กังสุยกังทากุยาเจ็บเพราะว่าดูเตจิงกุจอมเองตัวยานี่มาขี้กิสาบยองเล็กกิสาเรื่อยสายดูเสพีเลยยานี่มางวยจีกันดงกันกับว่ากันกางยินดีสิงานยานี่มาเจียนเนี่ยปฏิบัติการเนี่ยเสพีดอไหมชาวยานี่มาแค่แก่จามาดูเตจิงอมยินจีดูเตจิงกุจอมเอง คนยันนี่มายาเป็นกุญแจกูเลี้ยวเปลี่ยนเลยยาสีอ่อนสอนในในในท่าเจ้าไหมที่นี่เป็นยังไงที่การละด้วยเลี้ยยันนี่มามหาเยจันเนี่ยนกบดเปลี่ยนในเทศชาติเอาแต่ไอ้นี่มามาโดนสั่นเนี่ยทุเรียนท่าไหมอันนี้ก็เจ้าอยากกูดีตัวเจ้าเนี่ยสิได้เดินเนี่ยสร้างในในแต่ในกุญแจยาสีท่าไหมทุกเจ้าเจ้าก็รอ มาเย็นนี้เช้าเย็นนี้คนเย็นนี้มากองสีกองชอบอยู่นายกก็เข้มแข็งกองเมืองรัชเวมีที่การละดอดด้วยมาจ้าตาบดีนี่ปุ๊บทุนี่จะเนี่ยละนี่วิธีการจูบีเลยจะเนี่ยกันด้วยเองานี่วิธีมีอะไรพัฒนาไปแล้วเส้นเราเสร็จที่สุดแล้วเด็กเจ้าอาโกกันนี่จูบีไปเลยทุกสามอย่างอ่ะออกทุบแล้วเนี่ยนี่เนี่ยเส้นงานเสร็จใช่ไหมนี่ซะจะเด็ก ย่านนั่นนายนั่นเสรีมันนี่จะเช่นตัวยันนี่ยาวเด็กขามาปีตัวที่เป็นตัวยันนี่กู้ตัวเองปีตัวตัวยันนี่มันเนี่ยนี่ทั่วแล้วเลยไอ้ทั่วอยู่แล้วเนี่ยนี่กูไม่น่ามือพี่หรอกรู้เสียสุดท้ายมาสุดท้ายพี่ว่าได้ไหมเจ้าสุดเทมาจ้าตาบดีนี่ไม่ดูอารมณ์ไม่กล้าบ้านั่นเท่านั้นเสรีกูเนี่ยออกทุบแล้วที่ยันนี่คนยันนี่ตัวด้วยมาแต่การอารมณ์ก็จอดไว้ไม่ใช่เพียงมุ่งมั่นไม่เอาไม่เมื่อแค่อารมณ์ก็จอดไว้ไม่ ไม่กังสุยกังทักกูยามะสุบังลงงานจูบีมะสิมันเจ็ดเดียวมีนายเนี่ยวิจิเข้เข้สิ่งก็จะสิ่งวิจิเนี่ยสาเลยเด็กกิสากังทักจูบยากูยาสิมะวิจิสุจังวันเลยเสมกูเนี่ยดีใจมาอย่างนั้นวิจิดีกูเราสิว่ายี่ยาเพราะว่าดูเดมุดเวพยัญชนะท้องสวยเลยปะนั่นก็กังเนี่ยยาสิลามดีใจสาเลยกิสามันมีนั่นก็ด้วยทุจริตเอาเมียมุกไปสวยเลยไหม ยังอาจารย์กันจะเรียกดูเต็มไหมในยันนี้มาดูยงท่าดูมียาวสุดว่าพิจารณาคุปตนาพิมพ์ไหมตัวยันนี้อะไรสิฉันอาจจะเสียใจกันกางยิ่งกว่าเจ้าไหมในยันนี้มาขี้กิสาดีเสียใจไหมแต่ไม่มาตรวจสอบเนี่ยคือเสียไหมไอ้เนี่ยมหาเยจันเนี่ยนักบวชเนี่ยด้วยพิจารณาเนี่ยพิจารณาจะอย่างกูดีตัวเจนี่สิได้เดนี่สร้างในเนี่ยจะในกุฏิตัวละคือเสียไหมงานยันนี้มาวิจิการดงงานกันสิบวันกันก้าวไหมชาวยันนี้มา ยังน้องเสด็จในเทตัยด้วยเด็กคนนี้นี่มาปอลาเรคุยยันเด็กก็เล็กขันบีดอทุกเจ้าสาวมีมุ่งในตัวเดียวก็ยาวพันนี้ในนี้ท่านสิที่การละด้วยออกทุบละงานยังชาวยังคนนี้นี่มาเขาสิเขาชอบอยู่ทุกเจ้าเจ้าเขาเนี่ยกันเนี่ยจูบจีกันนี่ก็ยาสีในมาเลย
တပတ်တော်ကာလအတွင်းမှာတနင်္လာနေ့၊သောကြာနေ့၊စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ယှက်တွေရှိတတ်ပါတယ်။တလေးကိုကနန်းနေ့ကျိုးပေးပါတယ်။အညိုရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ရင်ထူးထူးခြားခြားအောင်မြတ်ပါမယ်။အောက်တိုဘာလ၂ရက်နေ့ည10:50ချိန်မှာနေ့စချက်ပြီးတော့3ရက်နေ့အဝယ်2:24မိနစ်ချိန်မှာနေချချင်းပြီးဆုံးမယ်။3ရက်နေ့မနေ့နေထွက်တဲ့အချိန်ကစပြီးမနေ့9နိုင်အတွင်းအရှိရကိုမျက်နှာမူပြီးတော့နေထွက်တဲ့ဘက်ကိုမျက်နှာမူပြီးတော့အလိုရှိရာဆန္ဒပြုပါ။ဆုတောင်းပြည့်ခြင်းဆန္ဒပြည့်ခြင်းကိုကျုံတွေ့ရပါနိုင်မယ်။ကျေးဇူးတင်ပါတယ်။တောက်ကြနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ1ရက်နေ့ကနေ9ရက်နေ့တော်အတွက်မှာအပြောင်းလဲတဲ့ဒုတက်မှုတွေရှိတယ်ရည်မှန်းချက်တွေအောင်မြင်မယ်လူမျိုးပွဲအကျိုးပေးမယ်ရှင်ပြိုင်မှုအောင်မြင်မယ်ရပ်တန့်တဲ့လူတွေပြောင်းလဲစတင်နိုင်တယ်ခက်ခဲတဲ့ကိစ္စတွေပြေလည်အောင်ဖြေရှင်းနိုင်တယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လူချိုးပေးမယ်ငွေကြေးပေးယူကိစ္စတွေမှာဖြစ်ပေါ်တဲ့ပြဿနာဟောင်းတွေဖြေရှင်းနိုင်မယ်ရတတဲ့လူတွေကိုပြန်လည်စတင်ဖို့ခွင့်ရေးတွေပေါ်လာမယ်။ဒီမှာကောင်းသောပြောင်းလဲတဲ့ဒုတက်မှုတွေရှိမယ်။၂ရက်နေ့မှာငွေရေးကြေးကထူးထူးခြားခြားကောင်းမယ်။၃ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်။၄ရက်နေ့မှာထူးခြားတဲ့ကံလှည့်ပြောင်းတဲ့ဒုတက်မှုကိုရနိုင်မယ်။၄ရက်နေ့မှာသွားလာကြည့်ဆက်ရမယ်။တောင်ရက်ကုန်တီသွားစရာနေရှိတဲ့နေ့ဆက်ရနိုင်တဲ့တနင်္ဂနွေတွင်သွားလာကြည့်ဆက်ရနိုင်မယ်။၅ရက်နေ့မှာဥတီချက်ပြောင်းပြီးလှုပ်တာဆင်ပြေမယ်။၆ရက်နေ့မထင်မှတ်ထားတဲ့ကောင်းခြင်းကံနဲ့တိုးတက်ခြင်းကိုရမယ်။ခုနှစ်နှစ်မှာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းနဲ့ကံကောင်းခြင်းတွေကိုကြုံမယ်။အောက်တိုဘာလ5ရက်6ရက်ခုနှစ်နှစ်တွေမှာကောင်းစီကောင်းရှုပ်ပြုရင်စိတ်တည်တိုးမယ်အနာရောဂါကင်းမယ်ကောင်းခြင်းကံစမာတွေကိုရရှိနိုင်ပါလေ။ဒီကာလအတော်အတွင်းမှာကြာသပတိနေ့ဗုဒ္ဓနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေတင်းလာမွေးသူများကြောင့်စေနောင်ရှက်ဖြစ်ခြင်းလေးတွေရှိနိုင်ပါတယ်နှစ်ခုကိုကနံကျိုးပေးတယ်အစိမ်းရောင်ဖြူရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်နိုင်ပါတယ်အထူးပြုဆောင်ရွက်ရကတော့အောက်တိုဘာလ2ရက်နေ့ည10:50မှာနေစချက်ပြီးတော့၎င်းရန်ကျော်ပြီး3ရက်နေ့အဝယ် 2:24 မိနစ်အချိန်မှာနေချက်ချင်းပြီးမယ်3ရက်နေ့မနေ့ထွက်ပြလာတဲ့နေမင်းကိုမနေ့9နာရီမတိုင်ခင်အတွင်းမှာအဲ့ဒီနေရှိရရဘက်ကိုမျက်နှာမူပြီးတော့အလိုရှိရဆန္ဒပြုရင်ဆန္ဒပြည့်မြောက်ပါလိမ့်မယ်လက်တွေ့စမ်းသပ်နိုင်ပါတယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024အောက်တိုဘာလ1ရက်နေ့ကနေ9ရက်နေ့တော်အတွင်းမှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်မူလစီစဉ်တာနဲ့လက်တွေ့ကလုံးခွာဟာမယ်အသေးစားထိခိုက်မှုကယူဆရမယ်ရေကားမောင်းနေမှုကယူဆပါငွေကြေးပေးချေမှုတွေမှာလည်းအငင်းပွားတတ်တယ်ပစ္စည်းလောင်ခြင်းဈေးကစားခြင်းမပြုရဘူးအခဲခဲနဲ့ကြုံပြီးတိုင်းလဲအောင်မြင်မှုလမ်းကြောင်းလေးတွေရှိလာမယ်လုံးဝပြန်မလုပ်တော့ဘူးလို့သတ်မှတ်ထားတဲ့လူတွေကိုလည်းပြန်လဲဆောင်ရရနေမယ်တရက်နေ့ကတော့စိတ်ရှုပ်ရှားနဲ့စိတ်ပင်ပန်းစရာတွေကြုံမယ်နှစ်ရက်နေ့မှာအရာရာကောင်းသောကံပဲကိုရောက်ပြီးချိုးပေးလာမယ်သုံးရက်နေ့ရပိုင်ခွင့်တွေပြန်လဲတောင်းဆိုရရှိမယ်လေးရက်နေ့လုံငန်းအချံစီအောင်မြင်မယ်မတော်တဆနေကြူးဆဲရမယ်မဟာယကျန်းတဲ့နှစ်ကဘောတွဲဖက်ပြီးတည်ရှိနေတဲ့နေဖြစ်တဲ့အတွက်အရာရာသတိရှိရမယ်တောင်ရက်ကိုတည်သွားစရာနေရှိတတ်တယ်နေဆက်နိုင်တဲ့တနင်္ဂနွေတွင်မှသွားလာကြည့်ဆက်ရမယ်9ရက်နေ့မှာအောင်မြင်မှုလမ်းကြောင်းနဲ့တိုးတက်မှုလမ်းကြောင်းထူအားကောင်းတယ်6ရက်နေ့မှာရံပတိပက္ခနဲ့ရှင်ပြီးလောက်ရမယ်9ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူနဲ့ဘဝတိုးတက်မှုရှိမယ်ဒီကာလအတွင်း9ရက်နေ့6ရက်နေ့9ရက်နေ့တွေမှာခေါင်းစည်းကောင်းချုပ်ပြီးစိတ်တည်တိုးခြင်းကံမြမခြင်းနဲ့တိုးတက်ခြင်းတွေအတွက်အထူးကောင်းမယ်ကြာသပတိနေ့သောကြံနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေဒုက္ခပေးတတ်တယ်။ကိုခွန်6ကနန်းနေ့ကျိုးပေးတယ်။အနီရောင်ကျဆွေးရောင်ပန်းရောင်တို့ကိုတော်ပြီးလို့ရှိရာကိစ္စဆောင်ရွက်ပါ။အောက်တိုဘာလ2ရက်နေ့ည10:50မှာနေစချက်မယ်။3ရက်နေ့မနေ့2:24ချိန်မှာနေချက်ချင်းပြီးမယ်။3ရက်နေ့မနေ့နေထွက်တဲ့ချိန်မှာနေထွက်တဲ့ဘက်ကိုမျက်နှာမူပြီးတော့အလိုရှိရာဆူတောင်းမှာဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်